ငယ်တည်းကကျင်အလိုပဲဟိုတောင်းတောင်းလဲဘာမှဟိုလူများကြီးတို့လေဟိုဆိုင်ဖွင့်ဘားတွေပဲဖွင့်သွားထိုင်တာတော့အဲ့တခါမှမရှိဘူးဘာလို့ဆိုကိုယ့်ကိုလေကိုယ့်ကိုပတ်စံအိတ်ထဲထည့်သွားပြီးတော့ဘားမှသွားထိုင်မုံစားတော့အဲ့လိုတခါမှမရှိဘူးကျွန်တော်ဘွားမှာအဲ့တော့ဘယ်လိုလဲဆိုတော့ဟိုတငယ်ချင်းမွေးနေ့ပွဲတွေပဲဖိတ်တော့မှပဲအဲ့လိုမျိုးတွေရောက်ဘူးတယ်အကျင့်ပေါ့လေကိုယ့်မှာအဲ့လိုအကျင့်မရှိတာရရမယ်ရည်စားသူသူ့ရဲ့အခြေအနေပေါ့ကြည့်အောင်ပါလေကိုယ်နဲ့ကိုဘင်းသားရောက်လာမယ်ကိုကြီးသားဘယ်လိုပုံစံလဲသူကဘာသူကဘာလိုအပ်လဲအဲ့လိုမျိုးကြည့်အောင်ပေါ့သူကယူခြင်းနဲ့ဆိုရင်လည်းကိုကလည်းယူပေးရမှာပေါ့အဲ့လိုလောဆယ်တော့ကြီးသားအောင်မရှိသေးတော့ကိုလည်းဘာမှလုပ်လို့မရဘူးပေါ့အော်ဒီနေ့ကဒီမှာဝေလူရဲ့ဟိုမျက်လုံးအလှပေါ့လေအလှမှာဒီကျွန်တော်ရဲ့မိတ်ဆွေတွေပေါ့လေအမေရိကမတ်တဇီချိုနောက်ဂျပန်ဖိုကိုဖိုရီမဆုသူတို့ကလှမယ်ဆိုတော့ဝေလူနဲ့ချိတ်ပေးထားတာပေါ့လေအဲ့မှာသူတို့ကဒီနေ့လှပြတဲ့ခါကျကိုကကိုစားအလှရှင်တွေကိုစားလာရောက်ပြီးတော့လောက်တော့လာပေးရပါတယ်အဲဒီဘာပဲကျွန်တော်ကတော့ဒီအလူလေးရှိရင်လဲဝိုင်းလုတ်ပေးရပါတယ်ဥမာဆိုအိုးရင်တော့ဆိုဟိုကကိုဒိတ်တောင်ကိုခင်လိုင်းတို့အလူတွေမှာဆိုစတူးစာကျွေးကြတော့ကျွေးကြတဲ့ခါကျရင်ကျွန်တော်ထမင်းတွေထည့်အဲ့လိုတွေအဲ့ဒါတွေဝါနာပါပေါ့လေဒီထမင်းတွေထည့်ပေးတယ်ဟင်းတွေထည့်ပေးတယ်အဲ့လိုနောက်စားမဲ့လူတွေလာကြဒီမှာထိုင်ကြပြီးတော့အဲ့လိုတွေဝါနာပါအမှန်တော့အဲလောဆယ်တော့ဗာလေးလုတ်ဖြစ်နေလဲဆိုတော့ကျွန်တော်ဟိုတိတ်ဗာကြည့်မမတော့မလုပ်ဖြစ်ဘူးလေကျွန်တော်ဒီမှာစီကန်းချက်နဲ့ညီလူ၄၅ရောက်လောက်အဲကြော်ညာရိုက်တာလေးတွေနောက်ဇလန်းတို့လေးအဲ့လိုလေးအဲ့လိုလေးပဲလုပ်ဖြစ်တာပေါ့လေဒါအောင်ရန်ပါပါတယ်တိတ်မရှိပါဘူးအဲ့ဒါအဲ့လောက်ပါဟိုဘာလို့ပြောမှန်းဆိုအကျင့်ပေါ့လေငယ်တည်းကအကျင့်အဲ့လိုပဲဟိုတောင်းတောင်းလဲဘာမှဟိုလူများကြီးတို့လေဟိုဆိုင်ဖွင့်ဘားတွေပဲဖွင့်သွားထိုင်တာတော့အဲ့လိုတခါမှမရှိဘူးဘာလို့ဆိုတော့ကိုယ်ကိုလေကိုယ်ကိုပတ်စံအိတ်ထဲထည့်သွားပြီးတော့ဘာမှသွားထိုင်မုံစားတော့ဘာအဲ့လိုတခါမရှိဘူးကျွန်တော်ဘွားမှာအဲ့ဘယ်လိုလဲဆိုတော့ဟိုတငယ်ချင်းမွေးနေ့ပွဲတွေပဲဖိတ်တော့မှပဲအဲ့လိုမျိုးတွေရောက်ဘူးတယ်အကျင့်ပေါ့လေကို့မှာအဲ့လိုအကျင့်မရှိတာဒီကျွန်တော်ရဲ့ဟိုဟာတွက်ဆမှုတွေပဲဗောလေကျောင်းဒီမှာမင်းမျိုးသွားမယ်ဆိုရင်ဒါလမ်းမှာစီဘလောက်ထည့်ရမယ်ထမင်းစားရင်ဘလောက်ကုန်မယ်အကုန်အကြောင်းအတိအကျပဲယူပါတယ်မဟုတ်ဘူးအဲ့လမ်းမှာစီရဘလောက်ကုန်မယ်ထမင်းစားရင်ဘလောက်ကုန်မယ်အဲ့တည်းပို့ပြီးမသုံးသုံးခွင့်မရှိဘူးမသုံးပြဘူးပေါ့လေဒါအတိအကျပဲယူသွားတယ်အဲ့ဒါကြောင့်ဖြစ်လာပြန်မယ်အဲ့လောဆယ်တော့မရှိသေးပါဘူးကြောက်ဘာဆိုဟိုကဒီကတော့ရည်စားမရှိတာပေါ့လေရရမယ်ရည်စားသူသူ့ရဲ့အခြေအနေပေါ့ကြည့်အောင်ပါလေကိုနဲ့ကိုဘင်းသားရောက်လာမယ်ကိုရည်စားဘယ်လိုပုံစံလဲသူကဘာသူကဘာလိုအပ်လဲအဲ့လိုမျိုးကြည့်အောင်ပေါ့သူကယူခြင်းနဲ့ဆိုရင်လည်းကိုကလည်းယူပေးရမှာပေါ့အဲ့လိုလို့ဆိုတော့ရည်စားအောင်မရှိသေးတော့ကိုလည်းဘာမှလုပ်လို့မရဘူးပဲအဲသူတို့ကအဲ့လိုမျိုးခေါ်တဲ့ခါကျကိုကသွားထိုင်ပေးတယ်အဲကြကိုကတော့မတောက်ဘူးဒါပေမဲ့သွားထိုင်ဘယ်ရမတောက်ဘူးမတောက်ဘူးအဲတော့ကိုကဟိုအမီးပိုင်နှိုက်စားတာပေါ့လေအဲလို့ဆိုတော့ကျွန်တော်ရဲ့ဒီမှာအနုပညာလှုပ်ရှားမှုကဟိုကိုဗစ်ကာလမှာရိုက်လက်စားရက်ထားရဲဆိုတော့ဒီကျွန်တော်ရဲ့ကြော်ညာလေးဒီမှာလာလာနေပါပေါ့လေအဲလာလာနေတဲ့ခါကျရင်လည်းပိတ်သက်တွေအားပေးပါအောင်လို့ပြောခြင်းတယ်ပြီးတော့ကျွန်တော်ရဲ့ဘဝရဲ့ရှေ့ဆက်ရမယ့်ပလန်ကတော့ဒီကိုအသက်ကြီးလာလို့ဒီအနုပညာလုပ်တွေပါမလုပ်နိုင်တော့ဘူးအခါကျရင်တော့ကျွန်တော်ဘုန်းကြီးကျောင်းမှာလာရှာပါလို့